Hello ပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာကြီးဟိမဝန္တာရဲ့ခொနည်းအသံမီများအတွက်တစ်ဖက်စာဆောင်းရံရှာရံတဲ့လိုပင်ဆောင်းရံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဟိမဝန္တာရဲ့တစ်ဖက်စာတဲတော့ပင်ဟောဆန်းကြီးကိုနာမည်စင်ငယ်မှာကျွန်တော်တို့ရဲ့မင်းသိန်ကချန်နယ်လေးကို subscribe နဲ့ရသေးဦးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါလို့လေးစားစွာပန်ပြလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့channel ကိုကြည့်ရှုအားပေးနေကြသူထမင်းရှင်ပြိတ္တပေါင်းစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဆုမွန်အောင်တောင်းပေးလိုက်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆရာကြီးဟိမဝန္တာရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုအားစင်နားစင်အားပေးသွားကြပါဦးခင်ဗျာဒီနေ့သာသမီများရဲ့ကံ့ညမာကိုဟောကြားရင်းအစီအစဉ်ကိုစတင်ပြီးဖြစ်ပါတယ်ဥသောအနေနဲ့တနင်္ဂနွေသာသမီတွေရဲ့ကံ့ညမာကိုဟောကြားပေးမှာဖြစ်ပါတယ်အခုဟောကြားပေးမှာကမနက်ဖြန်9ရက်နေ့ကနေပြီးတော့လာမယ့်15ရက်နေ့ထိမနက်ဖြန်တနင်္ဂနွေနေ့လာမယ့်တနင်္ဂနွေနေ့ထိတပတ်တာမှာတွေ့ကြုံရမယ့်ခုနှစ်ရက်သားသမီးရဲ့ကံ့ညမာတွေ၊ဆောင်းရံရှောင်းရံတွေပြုလုပ်ရမယ့်ရည်ရည်တွေကိုပြောပြပေးမှာပါ။အတန်မကြောက်ဘူးဆိုလည်းပြောအောင်နော်။ဒီကနေပြီးတော့အတန်ကြားရတဲ့ထင်ပြီးတော့စွတ်ပြောနေတာမျိုးတွေဖြစ်နေမှာဆိုတော့နော်။တချို့တွေကတော့လိုင်းမကောင်းလို့မိမိဘက်ကနေမကြားရတာမျိုးတွေလည်းရှိတတ်ပါတယ်နော်။အဲ့တော့ဥသောအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံ့ညမာကိုဟောကြားပေးမှာဖြစ်ပါတယ်။တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားက The Fool လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်။တဖူလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာမိမိအနေနဲ့ကိုလှုပ်ချင်တဲ့အရာတွေအပေါ်ကိုစိတ်မနစ်နိုင်တာမျိုးတွေဖြစ်တတ်တယ်လို့ပြီးတော့ကိုလှုပ်ချင်နေတဲ့အရာတွေကိုလှုပ်နေတဲ့အရာတွေကပန်းနိုင်တဲ့ဝေးသွားတယ်လို့မျိုးခံစားမှုတွေဖြစ်နေရတတ်တယ်။ဒီတစ်ပတ်တာကာလထဲမှာတနင်္ဂနွေသားသမီးတွေအနေနဲ့အဓိကကမိမိအနေနဲ့ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကိုတည်တည်ငြိမ်ငြိမ်လေးနဲ့ဖြတ်သန်းဖို့လိုအပ်တယ်။အဲ့ဒါကအရေးကြီးဆုံးအချက်ပဲ။တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာစိတ်တည်တည်ငြိမ်ငြိမ်နဲ့ဖြတ်သန်းနိုင်မယ်ဆိုရင်မိမိအနေနဲ့ရလကောင်းနေရတတယ်အဲ့လိုမဟုတ်ဘဲနဲ့တွေ့ကြုံရတဲ့အရာတွေဖြစ်ပေါ်လာတဲ့အရာတွေအဲ့ဒီအရာပေါ်မှာဖြစ်ဖြစ်တယ်လို့မျိုးစိတ်ကလိုက်ထည့်ထားမယ်စိတ်တွေကလွင်ပါနေမယ်ဆိုရင်တော့လုပ်ငန်းကံကံတွေကိုထိခိုက်တတ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလမှာရလကနှစ်မျိုးရှိတယ်တစ်မျိုးကဖြစ်နေတဲ့အခြေအနေတိုင်းလွတ်ထားလိုက်ရင်မကောင်းတဲ့ရလမျိုးရတာတစ်မျိုးကကြတော့မိမိစိတ်ကိုတည်ငြိမ်အောင်ထားလိုက်တာနဲ့ရလကောင်းကိုရစေတာအဲ့တော့ရလနှစ်မျိုးရှိတယ်ဘလို့ရလမျိုးလဲဆိုတဲ့အရာကကိုယ့်အပေါ်မှာအဓိကမူတည်နေပါတယ်ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွတ်စားတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာအလုပ်ရဲ့ဖိအားဒဏ်ကိုကြီးကြီးမားမားခံရတယ်အဲ့ဒီဖိအားဒဏ်ကအရင်ကကိုယ်လုပ်ခဲ့ဘူးတယ်ဒါပေမဲ့ကိုယ်နဲ့မသက်ဆိုင်တော့ဘူးအဲ့ဒီဟာကိုအထက်လူကြီးကိုယ့်ရဲ့လုပ်ဖို့ကိုင်ဖက်ကြောင့်အဲ့ဒီအလုပ်ကိုပြန်ပြီးလုပ်နေရတာမျိုးအဲ့တော့ကိုယ့်မှာလက်ရှိအလုပ်လည်းလုပ်နေရတယ်တခြားကိုယ်နဲ့မသက်ဆိုင်တော့တဲ့အလုပ်လည်းပူတွဲပြီးလုပ်ပေးနေရတယ်အဲ့တော့မနိုင်မနှင်းမျိုးတွေနဲ့ဖိအားတန်တွေကိုခံရရတယ်။အဲ့တော့တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလအแทမှာဖြစ်နိုင်မယ်ဆိုရင်တော့တိခတ်ပြီးဖြတ်တန်းဒါမှမဟုတ်ရင်တော့ခွင့်ရရှိယူ။အဲ့ဒီနီလာနှမျိုးနဲ့ပဲကိုယ်အနေနဲ့ဖြတ်တန်းလို့ရတယ်။မဟုတ်ရင်တော့အဲ့လိုရဲ့ဖိအားတန်ကိုကြီးမားမားခံရဖို့ရှိပါတယ်။ပြီးတော့တနင်္ဂနွေသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကံနေရတဲ့မိတ်ဆွေတွေဆိုရင်တော့ဒီတစ်ပတ်တာကာလမှာလုပ်ငန်းတိုးချဲ့တာမျိုးတွေလုံးဝမလုပ်သင့်သေးပါဘူး။မိမိအနေနဲ့အကြံစီအစ်တစ်တွေရင်းနှီးမြှုပ်နှံမှုအစ်တစ်တွေကိုလုပ်ကင်မယ်ဆိုရင်တော့လုံးဝမလုပ်သင့်သေးတဲ့ကာလလို့ပြောပြချင်ပါတယ်ပြီးတော့တနင်္ဂနွေသားသမီးတွေရဲ့ငွေကြေးကံနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလအိတ်ပေါက်နဲ့ဖားကောက်ဆိုသလိုမျိုးပဲမိမိအနေနဲ့ငွေကဝင်နေဘယ်ကမှန်မသိပဲနဲ့အကြောင်းရှာပြီးတော့တောက်လျှောက်ပြန်ထွက်နေတယ်ဒါမျိုးတွေဖြစ်နေတတ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလငွေအထွက်များနေဖို့ရှိတယ်အဓိကကကျန်းမာရေးနဲ့ပတ်သက်ရင်တနင်္ဂနွေသားသမီးတွေအနေနဲ့အာယုံကြောင့်နဲ့ပတ်သက်တာတွေကောင်းမှုကောင်းကြိုက်တာတွေအဲ့ဒီဝေဒနာတွေကူးဆိုင်ပေးဖို့လိုပါတယ်နိုင်ငံရေးခြားသွားဖို့ကြံစီနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာမစတင်တင်သေးပါဘူးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံမဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာရလက်ကောင်းနေမရတတ်ပါဘူးအဲ့တော့ဖြစ်နိုင်မယ်ဆိုတော့ရွှေဆိုင်ထောက်ဖို့လိုအပ်ပါတယ်ကျမကြီးကတော့အစောအရှေ့ပိုင်းမှာပြောသလိုအာယုံကြောင့်နဲ့ပတ်သက်တာကောင်းမှုကောင်းကင်ဝေဒနာလေးတွေကူးဆိုင်ပေးဖို့လိုပါတယ်ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာအဆင်ပြေပြီးတော့မိမိရဲ့ချစ်သူရဲ့ကိုယ့်အပေါ်ကိုကျင်နာမှုတွေယူရမှုတွေကောင်းမွန်တဲ့အပြုမှုမျိုးတွေကိုရရှိဖို့ရှိပါတယ်အိမ်တော်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလဟာအိမ်တော်ရေးနဲ့ပတ်သက်တာမျိုးထက်အိမ်တော်ဘက်နဲ့မိမိနဲ့တိုင်ပင်ထားတဲ့အရာတွေစဉ်းစားထားတဲ့အရာတွေကြံစီထားတဲ့အရာတွေကိုနောက်တစ်ဆင့်မြင့်တက်ပြီးတော့ကိုယ်ရဲ့ဘဝအတွက်တိုးတက်မဲ့လမ်းကြောင်းမျိုးတွေကိုပြုလုပ်ဖြစ်ဖို့ရှိပါတယ်။ကောင်းမွန်တဲ့ကာလလည်းဖြစ်တယ်လို့ပြောလို့ရပါတယ်။ပြီးတော့တနင်္ဂနွေသားသမီးအိမ်တော်တွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာမထင်မှတ်ထားဘဲနဲ့အမျိုးသမီးတစ်ယောက်နှောက်ယှက်ခြင်းမျိုးတွေကိုခံရတတ်ပါတယ်။ထိတွေ့မယ်ဆိုတော့တနင်္ဂနွေသားသမီးတွေအနေနဲ့တစ်နဲ့ကိုယ်ကိုပေါအောင်ထိုးပေးပါရေရအနေနဲ့ကတော့ခွေးအစာကျွေးပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာတနင်္ဂနွေသားသမီးများအတွက်ဖြစ်ပါတယ်အမှန်ပြီးဟောကြားပေးမှာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်
တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကဗျာကဒီဗဲလို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေပါတယ်ဒီဗဲလို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလုံသမားကိုင်သမားကိစ္စတွေမှာအရှုပ်ထွေးလေးတွေပြဿနာလေးတွေပေါ်ပေါက်တက်တယ်ပြီးတော့ကိုယ့်ရဲ့တန်ရောစဉ်တွေချစ်ချင်းမြတ်တာတွေကြောင့်ကိုလိုရမယ့်အရာတွေမှာနှောင့်နေတာမျိုးတွေအစ်မပြေတာမျိုးတွေဖြစ်ပေါ်တတ်ပါတယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာတဲတော့ကလမ်းညွန်ထားတဲ့အရာကတန်ရောတဲ့ချစ်ချင်းမြတ်တာဆိုတာတွေကိုဖြတ်တော့ပါလို့တော့မပြောဘူးမိမိအနေနဲ့လှုပ်တင်လှုပ်ထိုက်တဲ့အရာတွေကိုလှုပ်ကင်တွေကိုလိုတယ်အဲ့ဒီတန်ရောစဉ်တွေကြောင့်ကိုအနေနဲ့ရှေ့မရောက်တာမျိုးတွေနှောင့်နေတာမျိုးတွေဒါမျိုးတွေဖြစ်စေမဲ့အရာတွေကိုရှောင်ရှားဖို့ကိုတဲတော့ကတိုက်တွန်းထားပါတယ်ပြီးတော့တနင်္လာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွတ်စားတနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းဝင်ထဲမှာစင်းစရာပိုင်းကင်တွင်နေရတဲ့သူမျိုးတွေဆိုရင်ပြဿနာပေါ်ပေါက်တတ်တယ်။စင်းစရာပိုင်းကင်တွင်နေရတာမျိုးမဟုတ်ခဲ့တဲ့တခြားသူမျိုးတွေဆိုရင်တော့ကိုမလုပ်တဲ့အရာမျိုးကိုအစွတ်အပြောဆိုတွေခံရတတ်တယ်။အဲ့တော့ဒီတစ်ပတ်တာကာလဟာဂီယူပြုတ်ပြီးတော့လုပ်ငန်းဝင်ထဲမှာဖြတ်တန်းဖို့လိုတဲ့ကာလပါ။ပြီးတော့တနင်္လာသားသမီးဝန်ထမ်းနေဆိုတာထက်ကိုပိုင်လုပ်ငန်းလုပ်ကင်နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာမိတ်ဆွေအပေါင်းအသင်းတွေနဲ့ဆက်တူကိစ္စမျိုးတွေဆိုရင်အထူးကောင်းမွန်တဲ့ကာလပါ။ဆက်တူကိစ္စမျိုးတွေလုပ်ကင်ဖို့ကိုယ့်ကိုလာရောက်ကမ်းလှမ်းတာမျိုးပါဝင်ခြင်းနဲ့ဆိုရရင်မိမိအနေနဲ့ကျင်းတွေလက်ခံပြီးတော့လုပ်ကင်တင်တဲ့ကာလလည်းဖြစ်ပါတယ်ပြီးတော့တင်းနေသားသမီးsorry တင်းနေသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ဒီတစ်ပတ်တော့ကာလမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်ကအစောအရှေ့ပိုင်းမှာပြောတဲ့ဆက်တူကိစ္စမျိုးတွေဆိုရင်တော့လုပ်ကင်တင်ပါတယ်တဦးတက်တယောက်တည်းလုပ်ကင်မဲ့အရာမျိုးဆိုရင်တော့ရှောင်ရှားတင်တဲ့ကာလဖြစ်ပါတယ်ငွေကြေးပိုင်းနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တော့ကာလထဲမှာငွေကြေးပိုင်းကပုံမှန်လေးပဲရှိနေမဲ့ကာလဖြစ်ပါတယ်ငွေအဝင်ရတဲ့ပုံမှန်ရှိနေသလိုအထွက်ကလည်းပုံမှန်ဖြစ်နေမဲ့ကာလဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့တင်းငွေတင်းနာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ပညာရေးကိစ္စအင်တာဗျူးကိစ္စပိုင်းတွေမှာတစုံတယောက်တစုံတယောက်ဆိုတဲ့အထက်မှာအပေါင်းအသင်းမိတ်ဆွေကြောင့်ပြတ်ပြတ်သွားတတ်ပါတယ်နိုင်ငံခြားသွားဖို့ကြံစီနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာအများဆုံးစတင်တင်ပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့အဆုတ်နဲ့ပတ်သက်တဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်သတိပြုတင်ပါတယ်ငယ်ရွယ်သူတင်းနာသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာအခြေရေးပေါ်မှာမိမိအနေနဲ့စိတ်ပင်မဆင်းရလာမျိုးတွေခံစားရတယ်ပြီးတော့မိမိဖြတ်တန်းခဲ့တဲ့ကိုချစ်သူနဲ့ကိုနဲ့ဖြတ်တန်းခဲ့တဲ့လမ်းကြောင်းအပေါ်မှာအဆင်မပြေခဲ့တာတွေဘဝင်မကျစရာတွေအဲ့ဒါတွေကိုပဲပြန်တွေးပြီးတော့ပြန်ပြီးတော့နောင်တရနေရတတ်တဲ့ကာလဖြစ်ပါတယ်ဒီတစ်ပတ်တော့ကာလထဲမှာအခြေအနေပတ်သက်ရင်တိတ်ပြီးတော့ပြောရအောင်ကောင်းတဲ့ကာလမဟုတ်ပါဘူးမိမိအနေနဲ့ဝမ်းနည်းစရာတွေနဲ့ပဲဖြတ်တန်းဖို့ရှိပါတယ်အိမ်တော်တဲ့တနင်္လာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တော့ကာလထဲမှာမိမိအနေနဲ့ဘာသာရေးနဲ့ပတ်သက်တဲ့အထိတ်အန်ကြီးမားမားတခုပြုလို့ဖြစ်တဲ့အဲ့ဒီဘာသာရေးနဲ့ပတ်သက်တဲ့အထိတ်အန်ကိစ္စမျိုးတွေကိုကိုလင်းနေမရပြုလို့ဖြစ်တာမျိုးတွေဖြစ်ဖို့ရှိတဲ့ကာလဖြစ်ပါတယ်။ကျန်တဲ့အိမ်တော်ရေးကိစ္စကတော့အဆင်ပြေပါတယ်။ထိထိုးမယ်ဆိုရင်တော့တင်းလာသားသမီးတွေနဲ့ငားနဲ့လေးကိုပေါအောင်ထိုးပေးပါ။ရဲရရအနေနဲ့ကတော့ငှက်အစာကျွေးပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကတင်းလာသားသမီးတွေအတွက်ဖြစ်ပါတယ်နော်။အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြပါအောင်ခင်ဗျာအင်္ဂါသားသမီးများအတွက်ဖြစ်ပါတယ်အခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့နမိတ်အာယုံနမိတ်ကဗျာကပုတ်လို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေပါတယ်ပုတ်လို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာအထက်လူကြီးတွေနဲ့ထိတ်တိုက်တွေ့ရမယ်ကာလအထက်လူကြီးဆိုတာထဲမှာဝန်ထမ်းတွေဆိုရင်တော့လုပ်ငန်းဝင်တွေမှာကိုယ့်ရဲ့အထက်လူကြီးနေအိမ်မှာဆိုရင်ကိုယ့်ထက်ကြီးခဲ့တဲ့သူမိဘအကိုကြီးအမကြီးအတော်ကြီးအဲ့ဒီလိုလူမျိုးတွေအဲ့ဒီလိုမျိုးကြီးခဲ့တဲ့သူတွေနဲ့ထိတ်တိုက်တွေ့ရတတ်တဲ့ကာလထိတ်တိုက်တွေ့ရတဲ့ကာလဆိုတာကဘယ်လိုကိစ္စမျိုးတွေမှာအဓိကတွေ့ရမှာလဲဆိုရင်ကိုလှုပ်ချင်တာကဒါအောင်မလှုပ်ခိုင်းဘူးဟိုကလှုပ်ခိုင်းတာကိုနဲ့အယူဆပိုင်းတွေအတွေးပိုင်းတွေဆက်ညင်ဘက်တွေဖြစ်နေတာလုပ်ငန်းဝင်ထဲမှာဆိုရင်လည်းအဲ့ဒီလိုမျိုးလမ်းကြောင်းတွေလွဲပြီးတော့ကိုကအဆင်ပြေမှာဒီဟာကိုသိတယ်သူကဒီနယ်ပယ်ကိုလည်းမကြွညင်မနဲ့အဲ့ဒီထက်လူကြီးရရင်ကိုကိုဒါအောင်ပဲလှုပ်ခိုင်းတယ်ကိုလှုပ်တင်ပါတယ်လို့ပြောတဲ့အရာကိုညင်ပယ်ခိုင်းရတယ်အဲ့လိုမျိုးညီနဲ့ရှင်းဆိုင်ရတာမျိုးအိမ်မှာဆိုရင်လည်းအဲ့လိုမျိုးအဲ့တော့အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာတဲတော့ကလမ်းညွန်ထားတဲ့အရာကမိမိလှုပ်တင်လှုပ်ခိုက်တဲ့အရာကိုတည်တည်ချာချာရွေးချယ်ပြီးလှုပ်ကန်ဖို့တိုက်တွန်းထားပါတယ်ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောလောဆယ်အင်္ဂါသားသမီးတွေနဲ့လုပ်ငန်းခွင်တွေမှာအစောကပြောသလိုအထက်လူကြီးတွေနဲ့ပတ်သက်ပြီးတော့ပြဿနာလေးတွေပေါ်ပေါက်တတ်တယ်ထိတ်တိုက်တွေ့ရမယ့်ကိစ္စမျိုးတွေဖြစ်တတ်တယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေရတဲ့သူမျိုးတွေဆိုရင်တော့အစိုးရဌာနဆိုင်ရာပိုင်းနဲ့ပတ်သက်ပြီးတော့ညှီဆွတဲ့ကိစ္စမျိုးတွေဖြစ်တတ်ပါတယ်မိမိရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ဌာနဆိုင်ရာကိစ္စတွေအစိုးရမူဝါဒရေးရာနဲ့ပတ်သက်တဲ့အရာတွေမှာဖြေရှင်းရတတ်တာမျိုးတွေညှိဆွမ်းတာမျိုးတွေဖြစ်တတ်ပါတယ်။မိမိရဲ့လုပ်ငန်းဝင်ကိုပြန်ပြီးတော့တည်တည်ချာချာကျူးဆိုင်တုံးသက်ဖို့လိုအပ်ပါတယ်။ပြီးတော့အင်္ဂါသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုမစတင်တင်သေးပါဘူး။
မဖြစ်မနေစတင်မယ်ဆိုရင်တော့ပညာရေးနဲ့ဆက်ဆက်တဲ့သူမျိုးတွေဆိုရင်ပညာရေးဘိုင်းနဲ့ပတ်သက်ပြီးတော့ရင်းနှီးမြှုပ်နှံခြင်းတဲ့သူမျိုးတွေဆိုတော့စတင်လို့ရပါတယ်။ကျွန်တဲ့ကိစ္စတွေကတော့လုံးဝမစတင်တင်သေးတဲ့ကာလဖြစ်ပါတယ်။ပညာရေးကိစ္စ interview ကိစ္စဖြေဆိုမဲ့အင်္ဂါသားသမီးတွေဆိုရင်တော့ဒီတစ်ပတ်လာကာလမှာရလာကောင်းနေရဖို့ရှိပါတယ်။မိမိလောက်ကန်ခြင်းတဲ့ပညာရေးတင်တတ်ချင်တာမျိုးတွေပညာအသိရှာချင်တာမျိုးတွေဆိုရင်အများဆုံးစတင်တင်ပါတယ်။ interview ဖြေဆိုမယ်ဆိုရင်ဒီတစ်ပတ်လာကာလမှာအများဆုံးစတင်ဖြေဆိုပေးပါ။နိုင်ငံခြားတော့ဖို့ကြံစီနေတဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်လာကာလမှာမိမိအနေနဲ့အစောကရှေ့ပိုင်းမှာပြောခဲ့သလိုအထက်လူကြီးတွေနဲ့စန့်ကျင်ဘက်မူဝါဒလေးတွေဖြစ်နေတတ်တဲ့အတွက်အဲ့ဒီခါလေးကြောင့်ကိုလှုပ်ချင်တဲ့အရာမှာရှေ့မရောက်ဘဲနဲ့မလှုပ်ဖြစ်ပဲနဲ့ဖြစ်နေတတ်ပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလဟာငွေအဝင်လည်းမရှိသလိုအထွက်လည်းနည်းနေမဲ့ကာလလည်းဖြစ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေအနေနဲ့ခါနာတာမျိုးခါအောက်ပိုင်းနဲ့ပတ်သက်ပြီးလေးလံတဲ့ဝေဒနာမျိုးလေးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ကတော့အချစ်ရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာလေတိုးတော်မခံတဲ့ကာလ။တယောက်နဲ့တယောက်စကားလေးနည်းနည်းဆားလိုက်ပြီးတော့လည်းပြဿနာဖြစ်တာ။ဘာမှအိုစားလို့မရတာအစင်ချောမဲ့ထင်ပြီးတော့တခွန်းတခွန်းပြောသုံးခွန်းမြောက်လဲကြောက်ကြောက်ပြဿနာထားဖြစ်ပေါ့အဲ့လိုမျိုးကြီးဖြစ်နေတတ်တဲ့ကာလပါအဲ့တော့ဒီတစ်ပတ်တာကာလထဲမှာဖြစ်နိုင်မယ်ဆိုရင်တော့အဆက်အသွယ်တယောက်နဲ့တယောက်ခက်ဝဲဝဲနေထိုင်နေတာကအကောင်းဆုံးပါပဲပြီးတော့အင်္ဂါသားသမီးအိမ်အောင်တွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးငိုကလေးကပြိပခါဖြစ်နေတဲ့အင်္ဂါသားသမီးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာရုံပိုင်းဆိုင်ရာနေနဲ့ဖြည့်ရှင်းပြီးတော့ကွဲကြပြဲကြတာမျိုးတွေဖြစ်တတ်ပါတယ်ဘာမှမဖြစ်သေးတဲ့အင်္ဂါသားသမီးအိမ်အောင်တွေဆိုတော့ဒီတစ်ပတ်တာကာလထဲမှာဂီယူပြုတ်ဖို့လိုပါတယ်အိမ်အောင်ရေးပြဿနာကြီးမားမားပေါ်ပေါက်တက်ပါတယ်ထီထိုးမယ်ဆိုတော့အင်္ဂါသားသမီးတွေနဲ့ငားနဲ့တုံးကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ကိုယ့်အိမ်အနီးနားမှာရှိတဲ့ဖျားတဆူဆူကိုတွားပြီးတော့ကိုယ့်ရဲ့မွေးနံအင်္ဂါထောက်မှာတန်ရှင်ရေးပြုတ်လုပ်ပြီးရင်းနဲ့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆိုပြုတ်ပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရတာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်နော်မမှုဆိုမင်္ဂလာပါဗျာဒေါ်ချယ်ရီမင်္ဂလာပါဒေါ်အေမီတနင်္ဂနွေပါတယ်တနင်္ဂနွေတွေကပြီးသွားပါပြီเนาะအခုကတနင်္ဂနွေပြီးပြီတနင်္လာပြီးပြီအင်္ဂါတိပြီးသွားပြီเนาะမမီလိုက်တဲ့မိတ်ဆွေတွေအနေနဲ့ကတော့ live season လေးပြီးပြီဆိုတော့မှရှေ့ကိုနည်းနည်းလေးရစ်ပြီးပြန်ကြည့်ပြီးပါเนาะအခုတစ်ခါဆက်လက်တင်ဆက်ပေးမှာကတော့ဗုဒ္ဓဟူးသားသမီးများအတွက်ဆရာကြီးဟိမဝန္တာရဲ့ဟောဒရန်ကြီးပဲဖြစ်ပါတယ်ခင်ဗျာဗုဒ္ဓဟူးသားသမီးများအတွက်ဟောဒရန်ကြီးပဲဖြစ်ပါတယ်ခင်ဗျာအခုထပ်မံပြီးဟောကြားပေးမှာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်ဘုရုသမီးတွေနဲ့ဒီဘက်တာကာလာတွေမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြားကသဆန်းလို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေပါလေ။သဆန်းလို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေတာဖြစ်တဲ့အတွက်ဘုရုသမီးတွေနဲ့ဒီဘက်တာကာလာဟာပျော်ရွှင်စရာတွေနဲ့ဖြတ်တန်းရဖို့ရှိတဲ့ကာလ။ဒီဘက်တာကာလာတွေမှာမိမိအနေနဲ့ပြုလုပ်ဖွယ်ရှိတဲ့အရာတွေရှင်းရမယ့်ကိစ္စတွေလုံးဝမရှိတာမျိုးမဟုတ်ဘူး။အလုပ်လုပ်နေတာဆိုရင်လည်းကိုယ့်ရဲ့အလုပ်ပိုင်းဆိုင်ရာမှာလိုအပ်ချက်လေးတွေရှိတယ်။ကိုယ်လုပ်ဖို့မဖြစ်မနေလိုအပ်တဲ့အရာတွေလုပ်တဲ့အရာတွေကရှိတယ်။ဒါပေမဲ့အဲ့ဒီအလုပ်တွေကကတခဏဆိုင်ငံထားလို့ရတဲ့အရာမျိုးတွေဖြစ်နေတယ်အဓိကကဘုရိုးသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာပျော်ရွှင်စရာတွေနဲ့ဖြတ်တန်းရဖို့ရှိတယ်ပျော်ပျော်ရွှင်ရွှင်နဲ့ဖြတ်တန်းရဖို့ရှိတယ်လို့ရလက်ကောင်းနေတယ်ရဖို့ရှိတယ်အစိုးရရှေ့ဘက်မှာပြောတယ်လို့ရလက်ကောင်းနေပဲဖြစ်ဖြစ်ပျော်ရွှင်ရတာပဲဖြစ်ဖြစ်အကြောင်းအရာတွေကအလုံးစုံတော့ perfect တော့မဟုတ်ဘူးအစိုးရပြောတယ်ရှင်းနေရကိစ္စလေးတွေကတော့ကြံနေသေးတယ်ဒါပေမဲ့ခေတ္တဆိုင်ငံထားလို့အရာတွေဖြစ်နေလို့မိမိအနေနဲ့ဒါကြေးကပြဿနာမရှိတာမျိုးပြီးတော့ဘုရုဟူသားသမီးဝန်ထမ်းတွေအခြေခံလူသန်းသားတွေလောက်လောဆာဘုရုဟူသားသမီးတွေနဲ့ဒီတစ်ပတ်တာကာလမှာလုပ်ငန်းခွင်တွေမှာပျော်ပျော်ရွှင်ရွှင်နဲ့ဖြတ်တန်းရဖို့ရှိသလိုမိတ်ဆွေအပေါင်းအသင်းအသစ်တိုးတာမျိုးတွေပြီးတော့အရင်ကကိုယ်နဲ့အဆင်မပြေတဲ့မိတ်ဆွေတွေနဲ့ပြန်လဲအဆင်ပြေတာမျိုးတွေဖြစ်ဖို့ရှိပါတယ်ပြီးတော့လုပ်ငန်းခွင်တွေမှာမိမိရဲ့အလုပ်ကိုအရင်ကခက်ခဲနေတယ်ကိုယ်တယောက်တည်းကိုခိုင်းထားတယ်အခုဒီတစ်ပတ်တာကာလကြတော့မှကိုယ်နဲ့အတူတွဲပြီးတော့လှုပ်ခိုင်းဖို့တွေကုခိုင်းတာမျိုးတွေအဲ့ဒီလိုမျိုးတွေလည်းရရှိဖို့ရှိပါတယ်အဲ့ဒီအခါကျတော့မိမိရဲ့အလုပ်ဖိအားတန်တွေအများကြီးလျော့ပါသွားဖို့ရှိပါတယ်ပြီးတော့ဘုရိုးဟူးသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီတစ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလမှာရင်းနှီးမြှုပ်နှံမှုအကြံစီတစ်တွေကိုအများဆုံးဖော်ဆောင်တင်ပါတယ်အများဆုံးစတင်တင်တဲ့ကာလလည်းဖြစ်ပါတယ်ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလဟာငွေကြေးအဝင်ကောင်းဖို့ရှိတဲ့ကာလဖြစ်ပါတယ်နိုင်ငံရေးချားတွားဖို့ကြံစီနေတဲ့ဘုရိုးဟူးသားသမီးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာအများဆုံးစတင်တင်ပါတယ်မိမိရဲ့ဒီတစ်ပတ်တာကာလထဲမှာစတင်မှုတွေကရလက်ကောင်းနေစီကိုဥတည်ပါဖို့ရှိလိုပါပဲပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့ဘုရိုးဟူးသားသမီးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာဖြစ်နေမယ်ဆိုရင်တော့ပညာရေးကိစ္စတွေကတော့လက်လျှော့ထားတင်ပါတယ်။ဒါကြောင့်လဲဆိုတော့အပေါင်းအသင်းတွေနဲ့ပဲအချိန်ကုန်ပြီးတော့ပျော်ပါဖို့ရှိနေတဲ့ကာလဖြစ်တဲ့အတွက်ပညာရေးဘိုင်းမှာအားနည်းချက်တွေရှိနေပါတယ်။အင်တာဗျူးဖြေဆိုမဲ့သူမျိုးတွေကတော့အများဆုံးစတင်တင်ပြီးတော့ဖြေဆိုတင်တဲ့ကာလလည်းဖြစ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့အယိုးနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူဗုဒ္ဓဟူးသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာကိုယ့်ချစ်သူကကိုယ့်အပေါ်ကိုအကြောင်းအရာတွေမှာမျက်မျက်တက်တာနဲ့အကြောင်းအတိုင်းကိုကြီးစုတာမျိုးမရှိဘဲနဲ့တစ်ဖက်ဆုံးရောက်နေတာမျိုးတွေဖြစ်နေတယ်။ဘယ်လိုပုံစံမျိုးတစ်ဖက်ဆုံးရောက်နေတာမျိုးလဲဆိုရင်ချစ်တဲ့အခါကျရင်လည်းအယံကိုချစ်နေတာ။ချစ်တာလွဲရင်ကျန်တဲ့ကိစ္စမရှိတော့ဘူး။အလုပ်ကိစ္စကိုသူ့အနေနဲ့အာရုံရောက်နေတာဆိုရင်အဲ့အလုပ်ကိစ္စပဲ။ကိုယ့်အပေါ်ကိုလည်းဖုံးပြောရမယ်တွေ၊ချစ်ရမယ်တွေ၊ကျင်နာရမယ်တွေအဲ့ဒါတွေခေါင်းထဲမရှိတော့ဘူး။အလုပ်ကအလုပ်ပဲ။အလုပ်တစ်မျိုးတည်းပဲ။
အဲ့ဒီလိုမျိုးတစ်ဖက်ဖက်မှာပဲအဆုံးရောက်နေတာမျိုးအဆုံးထွက်တာမျိုးတွေနဲ့တွေ့ကြုံရတဲ့ကာလဒီတစ်ပတ်ကာလတည်းမှာအခြေရင်းနဲ့ပတ်သက်ရင်ကိုချစ်သူရဲ့ကိုအပေါ်ကိုအဲ့ဒီလိုမျိုးတစ်ဖက်ဆုံးပုံတံမျိုးတွေနဲ့ဆက်ဆံခြင်းမျိုးတွေကိုတွေ့ကြုံဖို့ရှိပါတယ်အိမ်တော်တဲ့ဗုဒ္ဓဥသားမီးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလတည်းမှာမိမိတို့ရဲ့အိမ်တော်ရေးပိုင်းမှာငွေကြေးပိုင်းဆိုင်ရာကိစ္စလေးတွေစကားအနေနဲ့ပြောရတတ်တယ်ပြီးတော့မိမိအနေနဲ့ငွေချီးငှားတာမျိုးတွေပြုလုပ်တာမျိုးတွေဆိုရင်ရှိခဲ့တယ်ဆိုရင်မိမိရဲ့အိမ်တော်ဘက်ကိုအတိပြုအတိပြောပြထားတင်ပါတယ်မဟုတ်ရင်အဲ့ဒီငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစကားများတာမျိုးလေးဖြစ်တတ်ပါတယ်ထီထုံးမယ်ဆိုရင်တော့ဗုဒ္ဓဥသားမီးတွေနဲ့ကိုးနဲ့တုံညာကိုပအောင်ထိုးပေးပါရေတရာအနေနဲ့အသက်အရွယ်ကြီးတဲ့သူတို့ကိုစေဝါလှူဒန်းပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆိုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိတင်မှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကဗုဒ္ဓဥသားမီးတွေအတွက်ဖြစ်ပါတယ်မိုးလေးမင်္ဂလာပါဗျာနန်းဟန်ထေးတနင်္လာတနင်္လာတွေကပြီးသွားပါပြီဗျာနော်ခင်လေးတနင်္လာပါတယ်တနင်္လာတွေကပြီးသွားပြီဗျာနော်အခုကတနင်္ဂနွေပြီးသွားပြီတနင်္လာပြီးသွားပြီအင်္ဂါဗုဒ္ဓဟူးတီးပြီးသွားပြီနော်ကြာသာပြီတောက်ကြစနေ3ခုပဲကြံပါတော့တယ်မမီလိုက်တဲ့မိတ်ဆွေတွေအနေနဲ့ကတော့ပြီးသွားတော့မှ live အစီအစဉ်လေးပြီးမှရှေ့ကိုရစ်ပြီးတော့ပြန်ကြည့်ပေးပါနော်လာအခုတခါတင်ဆက်ပေးမှာကတော့ကြာသာပြီသားသမီးများအတွက်ဆရာကြီးဟိမဝန္တာရဲ့ဟောသံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါခင်ဗျာအခုထပ်မံပြီးဟောကြားပေးမှာကကြာသာပြီသားသမီးတွေအတွက်ဖြစ်ပါတယ်ကြာသာပြီသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကဗျာကသမုန်းလို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေပါတယ်။သမုန်းလို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေတာဖြစ်တဲ့အတွက်ကြာသာပြီသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာမိမိအနေနဲ့စိတ်ပင်ပန်းရတာမျိုးတွေစိတ်ရှုပ်ထွေးရတာမျိုးတွေအဲ့ဒါမျိုးတွေနဲ့တွေ့ကြုံရတဲ့ကာလဒီတစ်ပတ်ကာလထဲမှာမိမိအနေနဲ့အဓိကစိတ်ပင်ပန်းစိတ်ရှုပ်ထွေးရတာကကျန်းမာရေးပိုင်းနဲ့အဓိကသက်ဆိုင်ပါတယ်။ကျန်းမာရေးပိုင်းကြောင့်မိမိအနေနဲ့စိတ်ပို့ပြီးတော့ပင်ပန်းတာမျိုးစိတ်တွေပို့ပြီးရှုပ်ထွေးတာမျိုးတွေဖြစ်နေတတ်တယ်။အဲ့တော့ကြာသာပြီသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာကိုယ်လုံးဝမျှကြိုင်သမျှအရာရာတိုင်းမှာအစစ်မပြေတာမျိုးတွေအခုထစ်လေးတွေနဲ့တွေ့ကြုံဖြတ်တန်းရဖို့ရှိပါတယ်။ပြီးတော့ကြာသာပြီသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွတ်စားကြာသာပြီသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာမိမိလောက်ကင်ဆောင်ရွက်နေရတဲ့လုပ်ငန်းခွင်ထဲမှာလုပ်ငန်းဘော်တွေနဲ့အစစ်မပြေတာမျိုးတွေဖြစ်တတ်တယ်။အဓိကကလုပ်ငန်းဘော်တွေထဲကအရင်ကတည်းကကိုနဲ့အစင်မပြေတာမျိုးပြဿနာရှာနေတာမျိုးကိုကိုအမြဲတမ်းမကောင်းကြံတဲ့မိတ်ဆွေမျိုးတွေအဲ့ဒီသူမျိုးတွေကမကောင်းကြံခြင်းမျိုးတွေကိုပို့ပြီးတော့ခံရတတ်တယ်။ဒီတစ်ပတ်ကာလထဲမှာကြာသာပြီသားသမီးတွေအနေနဲ့မိမိလုပ်ကိုင်နေရတဲ့လုပ်ငန်းခွင်နယ်ပယ်ထဲမှာအစိုးရရှေ့ပိုင်းမှာပြောဆိုခက်ခဲမှုတွေကြက်တဲမှုတွေနဲ့ကြုံရတတ်တယ်လို့မိမိရဲ့ကျန်းမာရေးကြောင့်လည်းအဲ့ဒီလိုမျိုးတွေမြင်မြင်သမျှတွေ့သမျှအရာတွေကအစင်မပြေတာမျိုးတွေဖြစ်နေတတ်တယ်။ဖြစ်နိုင်မယ်ဆိုတော့ဒီတစ်ပတ်ကာလထဲမှာကြာသာပြီသားသမီးတွေနဲ့အလုပ်အကိုင်နဲ့ပတ်သက်ရင်နာလိုက်တာပို့ပြီးကောင်းပါတယ်ဒီတစ်ပတ်ကာလထဲမှာခွင့်ယူလိုက်တာမျိုးကျမရေးကိုပို့ပြီးတော့ထိမ့်သိမ်းဆောက်ရှောက်တာမျိုးတွေပို့ပြီးတော့ကောင်းမွန်တဲ့ကာလဖြစ်ပါတယ်ပြီးတော့ကြာသာပြီသားသမီးကိုပိုင်လုပ်ငန်းလုပ်ကင်နေရတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်ကာလထဲမှာလုပ်ငန်းပြိုင်မိမိကိုတက်ခိုက်ခြင်းမျိုးကိုအဓိကအလူးလိုက်ခံရတတ်တယ်ဒီတစ်ပတ်ကာလထဲမှာမထင်မှတ်ထားပဲနဲ့ဖြည့်ရှင်းစရာကိစ္စတွေလည်းပေါ်ပေါက်တက်ပါတယ်ပြီးတော့ကြာသာပြီသားသမီးငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်ကာလဟာငွေအဝင်လည်းရှိတယ်လို့အထွက်လည်းများနေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီတစ်ကိုဖော်ဆောင်ခြင်းနဲ့ကြာသာပြီသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလထဲမှာရင်းနှီးမြှုပ်နှံမှုအကြံစီတစ်တွေကိုလုံးဝကိုမစတင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စ interview ကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်လည်းဒီတစ်ပတ်ကာလရလက်ကောင်တွေရဖို့မရှိပါဘူး။နိုင်ငံခြားတောဖို့ကြံစီနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်ကာလထဲမှာမိမိအနေနဲ့ပြုလုပ်နိုင်တဲ့လောက်ပြုလုပ်တင်တဲ့လောက်အရာတွေကိုတော့စတင်ထားလို့ရပါတယ်။ဒါပေမဲ့ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့နိုင်ငံခြားကိစ္စကိုစတင်မယ်ဆိုရင်တော့လုံးဝမလုပ်တင်သေးတဲ့ကာလပါငွေကြေးပိုင်းဆိုင်ရာနဲ့စတင်တယ်ဆိုတာကမိမိအနေနဲ့ဥပမာစာရွက်စာတမ်းပိုင်းရုံးမဲ့ဆိုင်ရာကိစ္စကိုသွားလုပ်တယ်နော်ဟိုဖုန်းနေနဲ့ချိတ်ဆက်တယ်ဒါမျိုးတွေလုပ်လို့ရတယ်ပတ်စံပေးဖို့လိုတယ်ဘလို့ငွေသွင်းပါဒါမျိုးတွေဆိုတော့ဒီတစ်ပတ်ကာလထဲမှာမစတင်ဘူးမလုပ်တင်သေးဘူးအဲ့ဒါမျိုးကိုပြောတာနော်ပြီးတော့ကြာသာပြီသားသမီးတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်ရင်နှလုံးနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေကိုဂရုစိုက်ဖို့ရည်ကြီးပါတယ်ပြီးတော့ငယ်ရွယ်သူကြာသာပြီသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်ကာလထဲမှာကိုချစ်သူရဲ့ကိုအပေါ်ကိုအယမ်းကိုအတကြီးတဲ့ကိစ္စမျိုးကြောင့်စိတ်ပင်ပန်းရတာမျိုးတွေခံစားရတတ်ပါတယ်မိမိအနေနဲ့ကိုကိုပြန်ပြီးငဲညာတာမျိုးမရှိဘဲနဲ့သူ့အတကိုပဲသူ့ဖော်ဆောင်နေတာမျိုးသူ့အတနောက်ကိုကိုကလိုက်နေရတာမျိုးတွေကြောင့်စိတ်ပင်ပန်းရတတ်တယ်စိတ်တွေအယမ်းကိုဝမ်းနဲ့နာကျင်ရတတ်တဲ့ကာလလည်းဖြစ်ပါတယ်အိမ်တော်တဲ့ကြာသာပြီသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလထဲမှာအိမ်တော်ရေးမှာပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းဖို့ရှိတယ်လို့ငွေကြေးပိုင်းဆိုင်ရာကိစ္စတွေမှာလည်းအဆင်ပြေနေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ထီထိုးမယ်ဆိုတော့ကြာသာပြီသားသမီးအနေနဲ့3နဲ့8ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ရှိမျက်နှာစာတွေကိုတန်ရှင်းရေးတေချာပြုလုပ်ပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆိုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိတယ်မှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကကြာသာပြီသားသမီးတွေအတွက်ဖြစ်ပါတယ်နော်ဘုရားတင်ဆက်ပေးမှာကတော့တောက်ကြသားသမီးများအတွက်ဆရာကြီးဟိမန္တာရဲ့
ဖော်ဆင်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာတောက်ကြသားသမီးများတွေဖြစ်ပါတယ်အခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကဗျာကစတားလို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေပါတယ်စတားလို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလထဲမှာမိစီကိုကန်ကောင်းခြင်းတွေကတိတ်မလို့တော့ဘူးရောက်ရှိတော့မယ်ကိုယ့်စီကိုကန်ကောင်းခြင်းတွေကမကြတော့ဘူးရောက်ရှိတော့မှာဖြစ်တဲ့အတွက်ကိုယ့်အနေနဲ့ဘာတွေလှုပ်ထားတင်လဲဆိုရင်ဒီတစ်ပတ်လာကာလထဲမှာကြိုတင်ပြီးတော့ပြင်ဆင်ထားတင်တယ်ကိုကဘလို့လမ်းကြောင်းကိုသွားကျင်တာလဲဘယ်အရာတွေနဲ့သွားမှာလဲဘာတွေကိုလောက်ကင်မှာလဲအဲ့ဒီအရာတွေကိုကြိုပြီးတော့ပြင်ဆင်ထားတဲ့ကာလဒီတစ်ပတ်ကာလထဲမှာကံကောင်းခြင်းတွေကမကြတော့ဘူးလမ်းစားတွေပေါ်ဖို့ရှိတယ်ရောက်လာဖို့ရှိတယ်ရောက်လာတဲ့ကံကောင်းခြင်းလမ်းစားတွေအားလုံးမိမိရဆုပ်ကင်ပြီးတော့အစောကကိုပြင်ဆင်ထားတဲ့အရာနဲ့ပေါင်းလိုက်တာနဲ့လုံးဝကိုအောင်မြင်တဲ့အခြေအနေမျိုးတွေကံကောင်းတဲ့အခြေအနေမျိုးတွေဖြစ်ဖို့ရှိတယ်ပြီးတော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာမမျော်လင့်တဲ့ဘဲနဲ့လက်ဆောင်ပစ္စည်းကြီးမှမှရတတ်တယ်ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ရင်လည်းငွေအဝင်တွေကောင်းဖို့ရှိတယ်။ဒါကထူးထူးခြားခြားအနေနဲ့တောက်ကြသားသမီးတွေနဲ့ဒီဘက်တကာလာတွေမှာရရှိမယ်ကိစ္စတွေ။ပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောက်လောက်စားတောက်ကြသားသမီးတွေအနေနဲ့ရက်ဝေးကိုသွားရောက်ပြီးတော့အမှုထမ်းရတာမျိုးတွေဖြစ်တတ်တယ်။အဲ့ဒီရက်ဝေးကိုသွားပြီးအမှုထမ်းရတဲ့ကိစ္စမျိုးကကိုမသွားကျင်တာမျိုးကိုမလုချင်တာမျိုးတွေဖြစ်တတ်တယ်။ဒါပေမဲ့ခဏခဏပါပဲ။မိမိအနေနဲ့အဲ့ဒီအရာကြီးကိုအရင်ဆက်ညင်ပတ်ကြီးတွေသွားမလုနဲ့ခဏလေးပဲ။ပြီးတော့ခဏလေးပဲလည်းဖြစ်တယ်လို့ကိုသွားပြီးတော့အဲ့ဒီတာဝန်ထမ်းပေးလိုက်တဲ့အရာကနောက်တစ်ချိန်မှာကို့အတွက်ရလက်ကောင်းနေဖြစ်စေဖို့အထောက်ပံ့ကောင်းနေဖြစ်စေဖို့အရာဖြစ်သွားတယ်။အဲ့တော့တောက်ကြသားသမီးဝန်ထမ်းတွေအနေနဲ့ကိုမလုပ်ချင်ရတဲ့နေရာဌာနရက်ဝေးအဲ့ဒါမျိုးတွေကိုသွားရောက်ပြီးတော့တာဝန်ထမ်းဆောင်ဖို့ရှိတဲ့ဆိုရင်လည်းမိမိအနေနဲ့အတင်းကာရောကြီးမငင်းပယ်လိုက်ပါနဲ့အဲ့ဒါကကို့အတွက်ရလက်ကောင်းရဖို့ဖြစ်နေတော့ပါပဲ။ပြီးတော့တောက်ကြသားသမီးကိုပိုင်လုပ်ငန်းလုပ်ကင်နေရတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တော့ကာလမှာလုပ်ငန်းချက်ထွင်တာမျိုးတွေဖြစ်ဖို့ရှိတယ်။လုပ်ငန်းပိုင်းဆိုင်ရာနဲ့ပတ်သက်ရင်တည်တော့အောင်မြင်ဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့တောက်ကြသားသမီးတွေရဲ့ငွေကြေးကံနဲ့ပတ်သက်ရင်တော့ရှေ့ပိုင်းမှာပြောခဲ့ရတဲ့လိုငွေကြေးကံနဲ့ပတ်သက်ရင်ဒီတစ်ပတ်ကာလဟာငွေအဝင်တည်တတာကိုကောင်းနေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စ interview ကိစ္စဖြေဆိုခြင်းနဲ့တောက်ကြသားသမီးတွေဆိုရင်လည်းအများဆုံးဖြေဆိုသင့်တဲ့ကာလဖြစ်ပါတယ်။နိုင်ငံခြားတော်ဖို့ကြံရွယ်နေတဲ့သူမျိုးတွေဆိုတော့ခိရခဏဆိုင်ငံ့ထားပေးပါခိရခဏဆောင်ဆိုင်ပါဒီတစ်ပတ်ကာလတွေမှာမစတင်သင်သေးပါဘူး။ကျမရေးကိစ္စနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်ကာလအေးမိတာမျိုးပြီးတော့အာယုံကြောနဲ့ပတ်သက်တဲ့ဝေဒနာမျိုးအဲ့ဒါမျိုးတွေကိုကြိုးစားပေးဖို့လိုပါတယ်ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်ကာလတယောက်နဲ့တယောက်အတိုက်ခိုက်တွေပြိပခါတွေစကားများတာတွေအဆက်အသွယ်ပြတ်တောက်တာတွေအဲ့ဒါမျိုးတွေနဲ့ပဲဖြစ်ပြီးတော့ဖြတ်တန်းဖို့ရှိတဲ့ကာလပါအဲ့တော့ပြောရရင်အခြေရင်းကံမကောင်းပါဘူးဒီတစ်ပတ်ကာလတွေမှာတောက်ကြသားသမီးငယ်ရွယ်သူတွေအနေနဲ့အခြေရင်းကံနဲ့ပတ်သက်ရင်ကောင်းတဲ့ကာလမဟုတ်ပါဘူးတယောက်နဲ့တယောက်အသက်တွေတွေလည်းပြတ်တောက်တတ်တဲ့ကာလဖြစ်ပါတယ်။အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလထဲမှာရက်ဝဲကိုခီးသွားတတ်တယ်။အဲ့ဒီခီးကိစ္စမျိုးတွေကပျော်စရာခီးမျိုးတွေဖြစ်တတ်တယ်လို့အဲ့ခီးလမ်းမှာလည်းအပြက်လေးတွေကလည်းအနှဲငယ်ဖြစ်ပေါ်တတ်ပါတယ်။ဒါပေမဲ့ကြီးမားမားကိစ္စတော့မဟုတ်ပါဘူး။အနှဲငယ်လေးတွေပါပဲ။ထီထိုးမယ်ဆိုရင်တော့တောက်ကြသားသမီးတွေအနေနဲ့ခွန်နဲ့ရှစ်ကိုပေါအောင်ထိုးပေးပါ။ရက်ရအနေနဲ့ကတော့လမ်းပေါ်မှာတောင်းရနေတဲ့သူတို့အာလူကျော်ကျွေးမွေးလှူဒန်းဒါနပြုပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလစ်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါလေဗျာ။စနေသားသမီးများအတွက်ဆရာကြီးမေဝန္နာရဲ့ဟောဒရန်ကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာ။နေရအဆင်ပြေကြပါလေဗျာနော်။ဝေဝေမင်္ဂလာပါဗျာ။ရွှေသစင်ဖြူမင်္ဂလာပါဗျာ။ဝေကြီးအဆင်မပြေဘူးတဲ့။ဆင်ပြေပါသေးဗျာနော်။အခုပြောပြသွားတဲ့ရေတရားတွေထဲကလည်းပြုလုပ်ပေးပါနော်။မောင်တန့်မင်္ဂလာပါဗျာ။တောက်ကြပါ။အခုထပ်မံပြီးဟောကြားပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်။စနေသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကဗျာကလာဘလို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေပါတယ်။လာဘလို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာမိမိလိုချင်တဲ့အရာတွေလည်းရရှိတတ်တယ်လို့တခါတရံမှာလည်းလိုချင်တဲ့အရာတွေထဲကအနှဲငယ်ဖိတ်ဆင်တာမျိုးတွေလည်းဖြစ်တတ်ပါတယ်။အဲ့တော့အကောင့်တွေလည်းရတတ်တယ်လို့အဲ့ဒီအကောင့်တွေထဲကနေကိုရရှိထားတဲ့အကောင့်တွေထဲကနေပြီးတော့မှကိုကနေရထားတာက90ရထားတယ်အကောင့်။အဲ့ဒီ90ထဲကနေပြီးတော့10လောက်ဖိတ်ဆင်သွားတာမျိုးတွေဖြစ်တတ်တယ်။စနေသားသမီးတွေနဲ့ဒီတစ်ပတ်ကာလထဲမှာကောင်းသလားဆိုးသလားဆိုရင်တော့အကောင့်ကာလလို့ပြောလို့ရပါတယ်ဒါပေမဲ့အဲ့အကောင့်ထဲမှာအစောကပြောသလိုမျိုးအနှဲငယ်လောက်ကတော့အနှဲငယ်လေးဖိတ်ဆင်သွားတာမျိုးဖြစ်တတ်တယ်ဘယ်လိုပုံသဏ္ဍာန်မျိုးတွေဆိုရင်လဲအဓိကကစနေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောလောဆယ်စနေသားသမီးတွေဆိုရင်ကိုတွေ့ကြုံရမယ့်လုပ်ငန်းခွင်ထဲမှာကိုလောက်ကန်နေရတဲ့လုပ်ငန်းခွင်ထဲမှာဒီတစ်ပတ်ကာလထဲမှာလှုပ်ဖော်ကင်ဘက်တွေအထက်လူကြီးတွေရဲ့ကိုအပေါ်ကိုကြီးရှုမှုတွေဆက်ဆံရေးတွေအဲ့ဒါတွေကတီးတဲ့တာကိုအကောင့်ပုံစံတွေကိုလုံးဝကိုပြောင်းလဲသွားဖို့ရှိတယ်အဲ့ဒီလိုအကောင့်တွေဖြစ်နေတဲ့ကာလထဲမှာတခုရှိတာကကိုယ့်ရဲ့လုပ်ဖို့ကံပဲမိတ်ဆွေအပေါင်းအသင်းရဲ့ဝန်နေစရာကိစ္စမျိုးကိုတွေ့ကြုံရတာမျိုးကြားရတာမျိုးတွေဖြစ်တတ်ပါတယ်။အဲ့တော့ကိုနဲ့တော့အဓိကသက်ဆိုင်တာမျိုးမဟုတ်ဘူး။ကိုကနေဖြစ်တဲ့တဆင့်အဲ့ဒါမျိုးအပိုင်းတွေမှာအနှဲငယ်စိတ်မချမ်းသာစရာတွေဖြစ်တတ်တယ်။ပြီးတော့စနေသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာကိုပိုင်လုပ်ငန်းလုပ်ကန်နေရတဲ့သူမျိုးတွေဆိုရင်တော့မိမိအနေနဲ့လုပ်ငန်းပိုင်းဆိုင်ရာမှာခြေလုံးချတုံဖြစ်စရာလေးပေါ်ပေါက်တတ်တယ်။အဲ့ဒါကလုံတင်လားမလုံတင်လားအဲ့ဒါမျိုးတွေခြေလုံးချတုံဖြစ်တာ။
အဲ့တော့လုံးတင်လားမလုံးတင်လားဆိုတဲ့အရာတွေမှာတဲတော့ကလမ်းညွန်ထားတဲ့အရာကကိုကအရင်ကတည်းကလုပ်ဖူးတဲ့အရာမျိုးအရင်ကတည်းကတွေ့ကြုံမှုတဲ့အရာမျိုးဆိုရင်အဲ့ဒီဟာကိုကျင်းနေလို့အခုမှစလုံးမဲ့အစ်စ်မျိုးလုပ်ငန်းအစ်စ်မျိုးအကြံကြီးအစ်စ်မျိုးဆိုရင်တော့မလုပ်နဲ့လို့တဲတော့ကတိုက်တွန်းထားပါတယ်ပြီးတော့စနေသားသမီးငွေကြေးဘိုင်းနက်စ်ပတ်သက်ရင်လည်းဒီတစ်ပတ်ကာလမှာငွေကြေးအဝင်60ရာခိုင်နှုန်းတော့ဒီအဝင်ကောင်းနေပါတယ်အထက်ကလည်း40လောက်ရှိနေပါတယ်ပြီးတော့စနေသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်ကာလတွေမှာပညာရေးကိစ္စအင်တာဗျူးကိစ္စတွေအများဆုံးဖြေဆိုတင်ပါတယ်မိမိစီကိုရလက်ကောင်းတွေရဖို့ရှိပါတယ်နိုင်ငံခြားတော့ဖို့ကြံစီနေတဲ့သူမျိုးတွေဆိုရင်လည်းအများဆုံးစတင်တင်တဲ့ကာလဖြစ်ပါတယ်ကိုကိုကူညီပေးမဲ့သူဝိုင်းပြီးတော့ထောက်ပံ့ပေးမဲ့မိတ်ဆွေအပေါင်းအသင်းတွေတိုးလာဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့စနေသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာအဆုတ်ပိုင်းဆိုင်ရာဝေဒနာမျိုးတွေခံစားဖို့ရှိပါတယ်နေရသူစနေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလတွေမှာကိုယ်ဖောက်ပြန်တာမျိုးနော်အဲ့ဒီလိုမျိုးကိစ္စမျိုးလေးတွေဖြစ်ပေါ်တတ်ပါတယ်ဖောက်ပြန်တဲ့ကိစ္စမျိုးလေးတွေကြောင့်မိမိအနေနဲ့အခြေရင်းပိုင်းမှာစိတ်ဆင်းရဲရတာမျိုးတွေဖြစ်တတ်ပါတယ်အိမ်တော်တဲ့စနေသားသမီးတွေအနေနဲ့ကာလတွေမှာအိမ်တော်ရင်းနဲ့ပတ်သက်ရင်မိမိအနေနဲ့ပြောရတော့တဲ့ကိစ္စမျိုးမရှိပေမဲ့တယောက်နဲ့တယောက်ကြောင့်မှတန်ရုံးစဉ်ကြောင့်စိတ်ညစ်ရတာမျိုးစိတ်ဆင်းရဲရတာမျိုးလေးတွေတော့အနည်းငယ်ဖြစ်ဖို့ရှိပါတယ်ထီထိုးမယ်ဆိုရင်တော့စနေသားသမီးတွေအနေနဲ့6နဲ့5ကိုပေါအောင်ထိုးပေးပါရဲရရအနေနဲ့ကတော့တီလာရှင်တပါးပါကိုစွန်းစံလောင်းလို့ပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်ကျေးဇူးလင်းလာတဲ့မှန်လိုက်တာဆရာတဲ့ဟုတ်ကဲ့ပါဗျာတင်တင်ဝင်းအမှန်ပါတဲ့ဟုတ်ကဲ့ပါဗျာအဲ့တော့ line ပေါ်ကဖုန်းခေါ်နေတာဗျာနော်အဲ့တော့ဒီလိုအချိန်မျိုးကျွန်တော် line လွှင့်တဲ့အချိန်မျိုးတွေကကြတော့ဖုန်းခေါ်လည်းမကင်ဘူးဗျာနော်အဲ့ဒီတော့တကူးတကာကြီးကျွန်တော်ပြန်ပြန်ချနေရတာမျိုးဖြစ်နေတယ်နော်ဖုန်းကတစ်ခါတော့ကျွန်တော်ချလိုက်တယ်ဆိုရင်နော်နည်းနည်းလေးဟိုအကြောင်းရှိလို့ဆိုပြီးတော့လည်းသိပေးစေချင်ပါတယ်ဗျာနော်ဟိုအဲ့ဒီလိုမျိုးတွေဖြစ်မှာဆိုလို့ဟိုဖုန်းခေါ်ခြင်းနဲ့မိတ်ဆွေတွေဆိုရင်လည်းဒီလိုမျိုး line လွှင့်နေတဲ့အချိန်ဆိုရင်ကျွန်တော်ရဲ့ဖုန်းကိုကျွန်တော်ဆက်ကိုပိတ်ထားတယ်ဒီ live လွှင့်တဲ့အစီအစဉ်ပြီးတော့မှပဲဖုန်းခေါ်လို့ရတယ်ဗျအဲ့ဒါမှပဲဘာလို့လဲဆိုတော့အခုလို live လွှင့်တဲ့အစီအစဉ်ကိုအနောက်ချက်ဖြစ်နေမှာဆိုလို့ကျွန်တော်ဖုန်းကိုပိတ်ထားတာအခုဒါကကြတော့ဖုန်းနံပါတ်ခေါ်တော့မဟုတ် online ပေါ်နေရောခေါ်နေတာတချိန်ကျွန်တော်ချလိုက်တယ်ဆိုရင်နားလည်းပေးစေချင်ပါတယ်ထပ်ပြီးတော့မခေါ်ပါနဲ့เนาะဒါကတချိန်ချလိုက်တယ်ဆိုရင်တစ်ဖက်မှာအလုပ်ရှိလို့အကြောင်းရှိလို့ချလိုက်တာပေါ့အဲ့မှာကိုပြောစရာရှိတယ်ဆိုရင်စာရေးပြောထားပေါ့เนาะဒီလိုမျိုးဖုန်းတွေကိုအဲ့လောက်မရမချင်းစက်တိုက်ကြီးတွေခေါ်နေတဲ့အခါကျတော့တစ်ဖက်ကိုနှောက်ရက်တယ်လို့ဖြစ်တယ်ဗျနော်မိမိအလိုရင်ဆန္ဒမိမိရဲ့အလိုကိစ္စတခုတည်းကိုရှည်တန်းတင်ပြီးတစ်ဖက်ကိုနှောက်ရက်နေတယ်လို့ဖြစ်ပါတယ်ဒါကဟိုမိတ်ဆွေတွေအားလုံးကိုတည်ရှိအောင်လို့လည်းပြောပြပေးတာပါလှုပ်လို့လို့ပြောတာမဟုတ်ဘူးနော်ဒီမှာကြုံကြိုက်လို့တခါတည်းပြောပြပေးတာပါမိမိခိုင်မင်္ဂလာပါဗျာမိုးမိုးမင်္ဂလာဗျာရွှေစင်မေမင်္ဂလာပါဗျာချယ်ရီတန်တန်စင်မင်္ဂလာပါဗျာမောင်တန့်မင်္ဂလာပါမောင်တန့်နဲ့အမြဲတမ်းကြည့်ပါလေဟုတ်ကဲ့ပါဗျာနော်မက်ခိုင်တနင်္လာပါတဲ့တနင်္လာတွေမမီလိုက်လို့ပါတယ်တနင်္လာတွေမဟုတ်ဘူးနေ့ခုနှစ်နေ့လုံးမမီတော့တာအခုကအားလုံးပြီးသွားပြီအဲ့တော့ဒီတစ်ပတ်ကမနေ့ပြန်6ရက်နေ့ကနေလာမယ့်15ရက်နေ့ထိတစ်ပတ်တာကာလမှာတွေ့ကြုံရမယ့်ခဏရသမီးတွေရဲ့ကံကြမ္မာကိုဟောကြားခြင်းအစီအစဉ်ကဒီနေရာမှာပဲပြီးစီးသွားပါပြီ။အဲ့တော့ဗီဒီယိုမင်းမြညာမိတ်ဆွေတွေအနေနဲ့ကတော့ကျွန်တော်ရဲ့ဒီဖုန်းနံပါတ် 3962634013 ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ဆက်သွယ်ဆုံးသမ်းမေးမြန်းနိုင်ပါတယ်။ဟောကန်လာခြင်းနဲ့မိတ်ဆွေတွေကတော့ရန်ကုန်တင်ကန်းကျွန်းစံပြသည်ငမွေ3လမ်းအပိုင်း5မှာဟောကန်ဖွင့်နေထားပါတယ်။ဟောကန်လာမယ့်ဆိုရင်တော့တရက်ကြိုပြီးတော့ဖုန်းဆက်ပြီးတော့စာရင်းပေးပေးရပါတယ်။အဲ့တော့ဒီနေ့ဒီရက်အတွက်ခွနဲ့တောင်းမြတ်တွေ့ကြုံရမယ့်ကံကြမ္မာတွေဟောကြားခြင်းအစီအစဉ်ကဒီနေရာမှာပဲ PCB ဖြစ်တဲ့အတွက်အားလုံးကိုနှုတ်ဆက်ပါတယ်ကျွန်တော်ရဲ့ဟောကြားချက်တွေထဲကကောင်းမွန်တဲ့ဟောကြားချက်တွေအားလုံးပြည့်ဝမှန်ကန်ပြီးတော့ဆိုးရတဲ့ဟောကြားချက်တွေအားလုံးလွှဲချော်ပါစေလို့တောင်းဆုပြုနေတဲ့အားလုံးကိုဒီနေ့ဒီရက်ဒီနေရာကနေအားလုံးကိုနှုတ်ဆက်လိုက်ပါတယ်အကျိုးများစေမယ့်ကံမီယာနီလန်းများဆိုတဲ့ခေါင်းစဉ်နဲ့ပြောပြပေးမယ်အခုဒီတစ်ပတ်ကဘယ်လိုနီလန်းအောင်ပြောပြပါလဲဆိုရင်ဘုသူတာလည်းဖြစ်အောင်နော်ရွှေတဘုံဇေယျတော်မြတ်ကြီးပေါ်မှာရှိတဲ့ကြည်ဘွားချမ်းသာဖို့ဓာတ်ဆင်ထားတဲ့အရာတစ်ခုနေလန်းတစ်ခုအဲ့ဒီနေရာတစ်ခုကိုပြောပြပေးပါအဲ့ဒီလိုမျိုးနေရာကိုလည်းပြောပြမယ်ပြီးတော့အလားသဏ္ဍာန်တူတဲ့အဲ့ဒီပုံသဏ္ဍာန်မျိုးအလားသဏ္ဍာန်တူပြီးတော့မိမိအိမ်မှာပြုလုပ်လို့ရမယ်နေလန်းကိုလည်းပြောပြပေးခြင်းနဲ့နော်ချယ်ရီလေးမင်္ဂလာပါဗျာစွတ်စွတ်အေးအောင်မင်္ဂလာပါနာဘုံရှင်လားမသိမင်္ဂလာပါဗျာမိုးဆက်မြင့်မင်္ဂလာပါတိုင်းမှာကြည့်ရှုနေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာတူးချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါဗျာအေးတန္တာထိုင်ကကြည့်နေပါတယ်တဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အေးတန္တာနော်နန်းဤဖြူမင်္ဂလာပါဗျာမင်္ဂလာညချမ်းပါနော်ချစ်ပူပူမင်္ဂလာပါဗျာအေးခိုင်တောင်ကြီးကကြည့်နေပါတယ်ကျေးဇူးပါဗျာနော်ချယ်ရီတန်းတန်းစင်နဲ့ဇန်နဝါရီလရဲ့ဒါဖြစ်တာလို့တွေလုံနေပါတယ်တဲ့ဟုတ်ကဲ့ပါကောင်းပါတယ်ဗျာနော်အဆင်ပြေကြပါလိမ့်နော်အဲ့တော့
လိုင်းပေါ်မှာလည်းနဲလူစုံသင်းတော့စုံပြီဆိုတော့အရင်ဆုံးအခုအကျိုးများစေမဲ့ကံမီရနီလန်းများဆိုတဲ့ခေါင်းစဉ်ထဲကအခုဒီတစ်ပတ်မှာပြောပြပေးမယ်ကြီးပွားချမ်းသာဖို့အတွက်ဓာတ်ဆင်ထားတဲ့ရွှေတကုံစေတီတော်မြတ်ကြီးပေါ်ကနေရာတစ်ခုအကြောင်းပြောပြပေးမယ်ဒါကရန်ကုန်သူရန်ကုန်သားတွေအတွက်ကတော့ပို့ပြီးအဆင်ပြေတာပေါ့ဘာလို့လို့လဲဆိုရန်ကုန်သူရန်ကုန်သားတွေကြတော့ရွှေတကုံစေတီတော်မှာအခုပြောပြထားတဲ့နေရာကိုသိပြီဆိုရင်မိမိတို့အနေနဲ့ဖျားရောက်တယ်ဖျားရည်ကိုတော့ဖူးဖြစ်တယ်ရွှေတကုံစေတီကိုတော့ဖူးတဲ့အခါကျရင်အဲ့ဒီနေရာမှာမိမိတို့အနေနဲ့အခုပြောပြတဲ့အရာကိုအဲ့ဒီနေရာကိုတော့မယ်ပြီးတော့ရင်ကိုယ်အနေနဲ့အတိတ်တန်စိတ်ပြူတာတို့ပတိစိတ်တာတို့ဖျားဆူတောင်းတာတို့ဒါမျိုးတွေအိမ်မှာပြုလုပ်လို့ရတာပေါ့ရွှေတကုံစေတီတော်မြတ်ကြီးရဲ့တနင်္ဂနွေတော့တနင်္ဂနွေတော့မှာအဘဘိုးဘောင်တစောင်းဆိုတာရှိတယ်ပြီးတော့အဘဘိုးဘောင်ဆူတောင်းပြည့်စေတီဆိုတာတစ်ခုရှိတယ်အဘဘိုးဘောင်ဆူတောင်းပြည့်စေတီတနင်္ဂနွေထောက်မှာတချို့တွေသိမှာပါနော်အဲတနင်္ဂနွေထောက်ရဲ့ရွှေကုံစေတီတော်မြတ်ကြီးရဲ့တနင်္ဂနွေထောက်မှာရှိတဲ့အဘဘိုးဘောင်ဆူတောင်းပြည့်စေတီအဲ့ဒီစေတီကဘာလဲဆိုရင်ဟိုကြားချင်းသေးဖရာတို့ဓမ္မစေတီဖရာတို့အဲ့ဒီဘက်ကိုသွားတဲ့နာအဲ့ဒီသွားတဲ့ရှေ့နာဘဘိုးဘောင်ဆူတောင်းပြည့်စေတီဆိုတာရှိတယ်အဲ့ဒီစေတီရဲ့မျက်နှာချင်းဆိုင်ရှေ့တက်တဲ့နေမှာအုတ်ခုံလေးတစ်ခုပေါ်မှာတကုံနိုင်တစ်ခုရဲ့ထီးရဲ့ဖျားစင်းနုတော်ရဲ့စင်ရုပ်တွေရဲ့အဲ့ဒါတွေကိုအုတ်ခုံပေါ်မှာတင်ပြီးတော့တပေါင်းတစည်းတည်းနဲ့ပြုတ်လုထားတဲ့ဟာလေးတလျာရှိတယ်။တချို့ကအဲ့ဒါကိုဆေးစေတီလို့ခေါ်တယ်။တချို့ကကြတော့အလုတ်ကင်အတွက်အဲ့ဒီနေရာမှာဆူတောင်းရမယ်လို့တည်ထားကြတယ်။တည်ထားတဲ့သူတွေလည်းလာပြီးတော့အလုတ်ကင်အတွက်တွေလာပြီးဆူတောင်းကြတယ်။အမှန်တကယ်ကအဲ့ဒီအရာကတကုံရဲ့ထီးရဲ့ဖျားရဲ့သုံးခုလုံးကိုတွဲပြီးတော့ဓာတ်ဆင်ထားတယ်။တကုံထီးဖျားအလွန်ကြီးပွားဆိုတဲ့ဓာတ်။တကုံထီးဖျားအလွန်ကြီးပွား။အဲ့ဒီဓာတ်ကိုဆင်ထားတာ။အဲ့ဒီနေရာမှာကြီးပွားချမ်းသာဖို့အဆင်ပြေဖို့အလောက်ကန်နေကောင်းဖို့ကြီးပွားချမ်းသာဖို့ဆိုတဲ့အရာမှာအလောက်ကန်ကောင်းမှကြီးပွားချမ်းသာမှာပေါ့။မိမိလုပ်သည်မှအဆင်ပြေမှပဲကြီးပွားချမ်းသာမှာပေါ့။အဲ့ဒီတော့ကြည်ပွားချမ်းသာဖို့အတွက်ထောက်ပံ့ဖြစ်စေမဲ့အရာမှန်သမျှကိုရရှိခြင်းလေဆိုရင်အရွှေတကုံဇေဒီတော်မြတ်ကြီးရဲ့အဘဘိုးဘောင်ဆူတောင်းပြည့်ဇေဒီဖရာနော်အဲ့ဖရာရဲ့ရှစ်တက်တဲ့ဒီမှာရှိတဲ့အစောကပြောတဲ့တကွန်ရဲ့ထီးရဲ့ဖရာရဲ့ဖရာကဟိုဖရာတစုလုံးကြီးရှိတာမဟုတ်ဘူးငပြောမှုနေရာကနေပဲထီးနေတဲ့ထီးတင်ထားတဲ့ဖရာလေးအဲ့တပိုင်းပြက်လေးပဲရှိတယ်အဲ့ဒီအုတ်ခုံပေါ်မှာဖျားရှိတယ်တကွန်တိုင်းရှိတယ်ထီးရှိတယ်ပြီးတော့ဆင်ရုပ်တွေရှိတယ်အဲ့တကွန်ထီးဖျားဆိုတဲ့အလွန်ကြီးပွားဓာတ်ကိုအဲ့ဒီမှာဓာတ်ဆင်ထားတာအဲ့တော့ရွှေတကွန်ဖျားကိုရောက်တဲ့မိတ်ဆွေတွေအနေနဲ့အဲ့ဒီနေရာမှာမိမိအနေနဲ့အဲ့ဒီနေရာကနေထိုင်ပြီးတော့ရွှေတကွန်စီတော်မြတ်ကြီးကိုအာယုံပြုရင်းနဲ့ဖျားရှိခိုးရင်းနဲ့မိမိလိုရင်းနဲ့အလွန်ကြီးပွားဖို့အတွက်ကိုတောင်းဆုပြုလို့ရတယ်ပရိအဋ္ဌဒဏ်တွေပါတယ်လေအဲ့ဒီနေရာမှာဝင်လို့ရတယ်ဘာပတိစိတ်ရမှာလဲဘာအဋ္ဌဒံပြုလို့ရမှာလဲမိမိနှစ်သက်ရပြုလို့ရပါတယ်အဓိကကအဲ့ဒီနေရာမှာကိုကအဲ့ဒီဓာတ်ရှိနေတာဒီဓာတ်ရှိဖို့အတွက်ကိုလည်းတက်ဆင်ထားတာဒါကရွှေတကုံစီတော်မြတ်ကိုရောက်တဲ့အခါကျရင်ပြုလို့လို့ရအောင်လမ်းညွှန်ပေးတာမတော်နိုင်သေးတဲ့မိတ်ဆွေတွေအကြောင်းမျိုးမျိုးနဲ့မတော်နိုင်တာမျိုးတချို့ကကြောင့်နေမှာရှိနေတာနေမှာရှိနေတဲ့မိတ်ဆွေတွေကျွန်တော်တို့ကကြတော့နေမှာဆိုတော့ဘယ်လိုလို့သွားမလဲရောက်တဲ့အခါတော့အဲ့ဒီကိုသွားမရောက်ဘူးကိုယ့်ရဲ့အိမ်မှာဆိုရင်အိမ်မှာလည်းအဲ့ဒီဓာတ်ကိုဆင်လို့ရတယ်ဆင်ရမှာကအစိုးရပြောသလိုမျိုးပဲတကွန်တလက်ထီးရတလက်တကွန်တလက်ထီးတလက်ကိုမြတ်စွာဘုရားရဲ့ဘေးနားမှာဖန်ခွက်ဖြစ်စေပန်းအိုးဖြစ်စေအဲ့လားလေးနဲ့ထည့်ပြီးတော့မြတ်စွာဘုရားဘေးနားမှာကပ်ပြီးတော့လှူထားပေးအယောင်ကတကွန်ကလည်းအနီအောင်ဖြစ်ရမယ်ထီးဆိုရင်လည်းအနီအောင်ဖြစ်ရမယ်အဲ့ဒီထီးတို့တကွန်တို့ဆိုတာကကရဝဲရောင်းတဲ့ပစ္စည်းတိုင်းတွေမှာမေးဝဲလို့ရတယ်နော်တလက်ကိုဘယ်တော့မှမရှိပါဘူးထီးဆိုလည်းမိမိအစင်မြင်မဲ့ထီးအကြီးပဲဖြစ်ဖြစ်အသေးပဲဖြစ်ဖြစ်မိမိအစင်မြင်ရကြိုးလို့ရတယ်ထီးကလည်းအနီအောင်တကွန်ကလည်းအနီအောင်အဲ့ဒီနှစ်လက်ကိုဖန်ခွက်ဖြစ်စေပန်းအိုးဖြစ်စေအဲ့ဒီထဲကိုထည့်ပြီးတော့ရင်ဖျားစင်းလူတော်ရဲ့ဘေးလေးမှာကပ်ပြီးတော့လှူထားပေးဘယ်တော့လှူရမှလဲအများတာလှူတာဒါကတကွန်ထီးဖျားအလွန်ကြီးပွားဆိုတဲ့ဓာတ်ကိုမိမိအိမ်မှာလည်းအဲ့ဒီပုံစံမျိုးနဲ့ပြုလုပ်လို့ရတယ်။ဘယ်နေ့တွေမှာလူရမှာလဲကိုယ့်ရဲ့မွေးနေ့မနက်ဘက်9နာရီကနေ10နာရီခွဲအတွင်းမှာလူ။ကိုကတနင်္ဂနွေသားဆိုရင်တနင်္ဂနွေနေ့မနက်9နာရီကနေ10နာရီခွဲအတွင်းမှာလူရတယ်။
တနင်္လာဆိုရင်တနင်္လာနေ့9နာရီနဲ့10နာရီခွဲအတွင်းမှာတွေ့ပါတယ်အင်္ဂါဆိုရင်အင်္ဂါနေ့အဲ့ဒီလိုမျိုးကိုယ့်ရဲ့နေ့ရဲ့မနက်9နာရီနဲ့10နာရီခွဲအတွင်းမှာမြတ်စွာဘုရားကိုတကွန်တလက်ထီတလက်ကိုမြတ်စွာဘုရားကိုလှူဒါန်းပေးထားပြီအဲ့ဒါမျိုးဘုရားရှင်မှာအမြဲတမ်းထားတာပဲဒါကတကွန်ထီဘုရားအလွန်ကြီးပွားဆုံးတဲ့ဓာတ်ကိုဆင်တာပဲရွှေတော်ဝင်စီတော်မြတ်ကြီးကိုရောက်တဲ့မိတ်ဆွေတွေဆိုရင်လည်းအဲ့ဒီမှာသွားပြီးတော့အစောကပြောပြတဲ့နေရာတနင်္ဂနွေတောက်ဘုရားရဲ့တနင်္ဂနွေတောက်မှာအဲ့ဒီနေရာရှိတယ်အဲ့မှာရှာကြည့်ပြီးတော့မိမိတို့အနေနဲ့အဲ့မှာဆူတောင်းနိုင်တဲ့အထိတ်တန်ပြုနိုင်တယ်ကိုယ့်ရဲ့နေအိမ်မှာလည်းအခုပြောပြတဲ့နေရာနေပြုလုပ်နိုင်ပါတယ်ဒါကအခုဒီတစ်ပတ်ပြောပြတဲ့အကျိုးများစေမဲ့ကံမီယာနေလည်းများကောင်းတဲ့ကတကွန်ထီးဘုရားအလွန်ကြီးပွားဆိုတဲ့တဲ့အကြောင်းကိုပြောပြပေးခဲ့တာပါပန်းနုမင်္ဂလာပါဗျာလွမ်းတမဘဝနဲ့ဝိညာဉ်တည်းဒီရှိခုနပါများစွာလုံးစုံဘုံသုံးသတိဖြစ်တယ်မရဝင်ရဘူးအများကူတို့ပေးဝေလို့ဒုက္ခသလဤပုံညကိုအများကြတယ်ဖြစ်စေတော့ဘုံသုံးသတိမိပန်းလို့ဒီလားထူးတတ်တဲ့မှုဒီစေတော့အားလုံးကြရမရအမြအမြအမြယူတော်မူရပါကုန်လောသာဓုသာဓုသာဓုအားလုံးကြရမရအမြအမြအမြယူတော်မူရပါကုန်လောသာဓုသာဓုသာဓုအားလုံးကြရမရအမြအမြအမြယူတော်မူရပါကုန်လောသာဓုသာဓုသာဓုအမြအကြတယ်ဖြစ်အောင်လို့ကိုယ်စင်ပါကျမ်းမာကြရင်ချမ်းသာကြရင်ဖြစ်ကြပါသေးတော့အန္တရာယ်ချက်ကတိတွေးခတ်တိကိညာပါသေးတော့စိတ်သွားတိုင်းကိုပါလိုရာဆန္ဒပြေဝနိုင်ကြပါသေးတော့